အားလုံးပဲမင်္ဂလာပါရှင် MITDC ကွန်ပျူတာသင်တန်း YouTube channel ကနေပြီးတော့ကြိုဆိုလိုက်ပါတယ်ညီမတို့ရဲ့ MITDC ကွန်ပျူတာသင်တန်း YouTube channel လေးကို subscribe လုပ်ထားပေးဖို့လည်းတောင်းဆိုချင်ပါတယ်ကိုညီမနဲ့အတူလေးလာရမယ့်သင်ခန်းစာကတော့ Adobe illustrator ထဲမှာ Scallop 2ရဲ့ Crystallize 2နဲ့ Wrinkle 2ကြောင့်ပဲဖြစ်ပါတယ်ဒီဆိုညီမတို့ကဒီ2ဘောက်မှာရှိနေတဲ့ Elevate 2လေးနဲ့ Server လေးတစ်ဝိုင်းကိုဆက်ပါမယ် Server လေးကိုဒီညတဲ့ဆွချင်တယ်ဆိုလို့ရှိရင်တော့2ဘောက်က8ပြည့် order နိုင်ပြီးတော့ဆေးရမှာဖြစ်ပါတယ်။ Server လေးရလာပြီဆိုလို့ရှိရင်တော့ညီမတို့ကဒီ Scallop 2လေးကိုတစ်ချက်တော့ယူပါမယ်။ Scallop 2လေးကိုယူဖို့အတွက်ဒီမှာ Scallop 2ဆိုတာရှိပါတယ်။တကယ်လို့ဒီ2ဘောက်လေးဟာအခုမျိုးရှိမနေခဲ့ဘူးဆိုလို့ရှိရင်တော့ဒီထဲမှာဒီ width 2ထဲမှာရှိတဲ့တူလေးတွေကိုလိုက်လိုက်ပြီးတော့ခုလိုမျိုးပေါ်လိုက်ပါပေါ်လာပြီဆိုလို့ရှိရင်တော့ဒီမြကောင်းလေးကိုတစ်ချက်နှိုက်ပါတိုက်လိုက်ပြီဆိုလို့ရှိရင်ဒီမှာဒီ width 2ထဲမှာရှိတဲ့တူလေးတွေဟာခုလိုမျိုးပေါ်လာဖြစ်ပါတယ်ဒီလိုမျိုးပေါ်လာပြီဆိုလို့ရှိရင်တော့ကိုသုံးနေတဲ့တူလေးတွေကိုတစ်ခါတည်းဆွဲသွင်းရုံပါပဲညီမကအခုဒီ Scallop 2လေးကိုရှင်းပြမှာဖြစ်တဲ့ဒီ Scallop 2လေးကိုတစ်ချက်သွင်းယူပေးပါရပြီဆိုလို့ရှိရင်တော့ဒီ brush side ကိုညီမတို့ကအကြည့်သေးလောက်မယ်ဆိုလို့ရှိရင် keyboard က8ပြည့် order နှိုက်ပြီးတော့ mouse ကိုဖိပြီးတော့အကြည့်သေးလောက်ပေးလို့ရပါတယ်ညီမတို့ကဒီ server ရဲ့အလေးစင်တယ်မှာအခုလိုမျိုးတွေရှာပြီးတော့8ပြည့် order နှိုက်ပြီးတော့အကြည့်သေးကိုလောက်ပါမယ်ရပြီဆိုလို့ရှိရင်တော့ဒီ server လေးရဲ့အလေးစင်တယ်မှာ click တစ်ချက်နှိုက်ပြီးတော့အခုလိုမျိုးဖိတ်ဆွဲလိုက်ပါဒါဆိုရင်ဒီမှာအခုလိုပုံစံမျိုးတွေပေါ်လာမှာဖြစ်တယ်ဒါဒီပုံလေးတွေကိုအပြောင်းအရွှေ့လုပ်နေတယ်ဆိုလို့ရှိရင်တော့2ဘောက်မှာရှိနေတဲ့ selection tool လေးနဲ့အပြောင်းအရွှေ့လုပ်ပေးလို့ရတယ်ဒါမှမဟုတ် keyboard ကဆိုလို့ရှိရင်တော့ V ကိုနှိုက်လိုက်လည်းရပါတယ်ဒါကိုချချင်တဲ့နေရာလေးတွေမှာရွှေ့တက်ပေးလို့ရတယ်ဖေး color ကိုလေးတော့ကိုကျန်နေတဲ့အရောင်လေးတွေကိုဒီ color box မှာတော့ပြီးတော့ရေးပေးလို့ရပါတယ်နောက်ပြီးလို့ရှိရင်ဒီထက်မှာဒီ face stock ဆိုတာရှိပါသေးတယ်ဒီ stock color မှာလည်းကိုကြိုက်တဲ့အရောင်လေးတွေကိုထားပေးလိုက်လို့ရပါတယ်ညီမဒီထက်မှာအပြာရောင်လေးကိုရွေးချလိုက်မယ်ဒီ stock site ကိုတော့ဒီထက်မှာလာပြီးတော့ပေးသေးလို့ရပါတယ်ကိုလိုသလိုထားပေးပါရွှေ့တတ်မယ်ဆိုလို့ရှိရင်ဒီ selection tool နဲ့ကိုလိုသလိုရွှေ့တတ်လို့ရတယ်နောက်တဲ့ဒီတင်ကတူးထဲမှာရှိနေတဲ့ဒီတင်ကတူးလေးနဲ့နောက်တဲ့ပုံလေးတစ်ခုကိုဆွဲပါမယ် keyboard က M ကိုနှိုက်လိုက်လဲရတယ်ပုံလေးတစ်ခုဆွဲပါမယ်ပုံလေးကိုဒီညာတဲ့သွားရှင်နေဆိုလို့ရှိရင်8ပြည့် order နှိုက်ပြီးတော့ဆွဲပါညီမကတော့ဒီတိုင်းပဲဆွဲလိုက်ပါတော့မယ်ရလာပြီဆိုလို့ရှိရင်တော့ဒီ Scallop 2လေးကိုတစ်ချက်တော့ယူပေးပါ Scallop 2လေးနဲ့ဒီ brush side ကိုနည်းနည်းပေးသေးလိုက်ပါမယ်ပြီးလို့ရှိရင်တော့ဒီတင်ကတူးလေးတင်ကပုံလေးပေါ်မှာအခုလိုမျိုးကလေးဖိပြီးတော့အခုလိုမျိုးဆေးပြရဖြစ်ပါတယ်ရပြီဆိုလို့ရှိရင်ဒီပုံလေးကိုဒီ selection tool နဲ့ပြောင်းရွှေ့လောက်လို့ရတယ် back color ကိုကြက်တဲ့ရောင်လေးတွေဒီထဲမှာရေးပေးလို့ရပါတယ်ဒီထဲမှာညီမကတော့အစရောင်လေးရွေးချလိုက်မယ်ဒီ stock color လေးကိုလည်းနောက်ထပ်အရောင်တစ်ခုရွေးပါမယ်ဒီမှာဒီ magenta ရောင်လေးကိုရွေးလိုက်မယ် stock side ကိုနည်းနည်းပေးကြည့်လို့ရပါတယ်ဒီမှာ stock white ဆိုတာရှိတယ်ဒီ stock white ထဲကနေပြီးတော့အကြည့်သေးလောက်ပေးလို့ရပါတယ်ဒီပုံလေးကိုအကြည့်သေးလောက်မယ်ဆိုလို့ရှိရင်တော့ keyboard က8ပြည့် order နေပြီးတော့ခုလိုမျိုးအကြည့်သေးလောက်ပေးလို့ရတယ်နောက်တဲ့ဒီ2ဘောက်မှာရှိနေတဲ့ Elevate 2လေးနဲ့နောက်တဲ့ zone 1လေးတစ်ခုကိုဆက်ပါမယ် Elevate 2လေးကိုတစ်ချက်ယူပါပြီးလို့ရှိရင်ဒီထဲမှာ8ပြည့် order နေပြီးတော့ညီမတို့က zone 1လေးကြောင်းဝိုင်းကိုဆွဲလိုက်ပါမယ်ဖက် color ကိုနောက်တဲ့အရောင်တစ်ခုပြောင်းပေးပါမယ်ဒီထဲမှာအနေရောင်ထားလိုက်ပါမယ်ပြီးလို့ရှိရင်ဒီ stock color မှာလည်းနောက်တဲ့ color လေးတွေရွေးချက်လို့ရတယ်ဒီထဲမှာညီမကတော့အစင်ရောင်လေးကိုထားလိုက်မယ်ပြီးတော့ပြီဆိုလို့ရှိရင်တော့ဒီ Scallop 2လေးကိုတစ်ချက်တော့ယူပေးပါ Scallop 2လေးယူပြီးတော့ဒီ brush side ကိုအကြည့်သေးလောက်မယ်ဆိုလို့ရှိရင်8ပြည့် order နှိပ်ပြီးတော့မောက်ကိုဖိပြီးတော့ခုလိုမျိုးအကြည့်သေးလောက်ပေးလို့ရပါတယ်ရပြီဆိုလို့ရှိရင်တော့ဒီ server လေးရဲ့အလေးစံမှာခုလိုမျိုးရှာပြီးတော့နည်းနည်းပေးကြည့်လိုက်ပါအောင်မယ်8ပြည့် order နှိပ်ပြီးတော့ခုလိုမျိုးနည်းနည်းပေးကြည့်ပေးလိုက်ပါပြီးလို့ရှိရင်ဒီ server လေးရဲ့အလေးစံမှာကလစ်ဖိပြီးတော့ခုလိုမျိုးတွေလောက်ပေးလို့ရပါတယ်ဒါလေးတွေကိုရှင်းမယ်ဆိုလို့ရှိရင် session 2ကိုယူပြီးလို့ရှိရင်ကိုထားရှင်တဲ့နေရာလေးတွေမှာရှင်းထားလို့ရတယ်ဒီ stock site ကနည်းနည်းကြည့်နေတယ်နည်းနည်းသိရှင်နေတယ်ဆိုလို့ရှိရင်လည်းဒီ stock site မှာတော့ပြီးတော့နည်းနည်းသိပေးလို့ရပါတယ်တခါတည်းရိုက်ကြည့်လို့ရတယ်ဒီထဲမှာတူလောင်ထားလိုက်ပါမယ်ဒါဆိုဒီမှာ stock site ကနည်းနည်းငယ်သွားပါပြီဒီပုံလေးကိုဒီပုံလေးရဲ့အလေးစံမှာထားမယ်ဆိုလို့ရှိရင်ချလို့ရတယ်ပုံကိုနည်းနည်းပေးသင့်ပါမယ် stock color လေးဟာမပေါ်ဘူးဆိုလို့ရှိရင်ဒီ stock color ထဲမှာတော့ပြီးတော့နောက်ထပ် color လေးပြောင်းပေးလို့ရပါသေးတယ်ဒီထဲမှာညီမကအနေရောင်လေးကို sorry ဒီထဲမှာညီမကအဝါရောင်လေးကိုပြောင်းလိုက်ပါမယ်ဒါဆိုဒီပုံလေးတစ်ခုကိုညီမတို့က group ပေးထားရှင်နေဆိုလို့ရှိရင်တော့ select ပေးရအောင်ဖြစ်ပါတယ် select ပေးပြီးတော့ပြီဆိုလို့ရှိရင် object menu ထဲမှာရှိတဲ့ group ဆိုတာရှိတယ် keyboard ကဆိုလို့ရှိရင်တော့ control G ကိုတင်လိုက်လည်းရပါတယ်ဒီ group လေးနဲ့ group ပေးထားလိုက်ပါမယ်ဒါဆိုရင်တော့ဒီပုံလေးကိုဘယ်နေရာကိုပေးချင်အကုန်လုံးခုလိုမျိုးတပါးလေးပါလာမှာဖြစ်ပါတယ်
နောက်တဲ့ဒီ Crystallize တူးလေးအကြောင်းကိုပြောပြရမယ်ဒီတူအောင်မှာရှိနေတဲ့တင်ငယ်တူးထဲမှာဒီ polygon တူးလေးကိုညီမတို့ကရင်ဆုံးယူပါမယ်ပြီးလို့ရှိရင် keyboard ပက8ပြည့် order ရဲ့နှိပ်ပြီးတော့ပုံလေးတစ်ခုကိုဆွဲလိုက်ပါမယ်ရလာပြီဆိုလို့ရှိရင်တော့ဒီ Crystallize တူးလေးကိုတစ်ချက်တော့ယူမယ်ပါဒီ Crystallize တူးလေးရလာပြီဆိုလို့ရှိရင်တော့ press ကိုညီမkeyboard ပက8ပြည့် order နှိပ်ပြီးတော့သိပေးလိုက်ပါမယ်သိပြီးတော့ပြီဆိုလို့ရှိရင်တော့ဒီ polygon တူးလေးရဲ့အနားလေးမှာအခုလိုမျိုးတွေရှာပြီးတော့ဖိတ်ဆွေးလိုက်ပါမယ်ဒါဆိုဒီမှာအခုလိုမျိုးပုံလေးရလာမှာဖြစ်တယ်ဒီပုံလေးကိုအကြည့်သေးလို့ရှိနေဆိုလို့ရှိရင်တော့ keyboard ပက8ပြည့် order ရဲ့နှိပ်ပြီးတော့ခုလိုမျိုးတွေလောက်ပေးလို့ရပါတယ်ကလာလေးတွေကိုလည်းကိုကြိုက်သလိုဒီ color box မှာတော့ပြောင်းပေးလို့ရတယ်ဒီမှာအဝိုင်အောင်လေးပြောင်းလိုက်မယ်ဒါလေးတွေကိုကိုလိုထားရှင်တဲ့နေရာလေးတွေမှာခုလိုမျိုးအပြောင်းရှင်းလောက်ထားလို့ရပါတယ်နောက်တဲ့ဒီထဲမှာဒီ ellipse tool လေးကိုယူပြီးတော့ software လေးတစ်ခုဆင်းပါမယ် Crystallize tool လေးကိုယူပါပြီးလို့ရှိရင်ဒီ software ရဲ့ laser ထဲမှာရှာပြီးတော့ keyboard က8ပြန် order နှိပ်ပြီးတော့ဒီ press ကိုနည်းနည်းပေးကြည့်လိုက်ပါမယ်ရပြီဆိုလို့ရှိရင်တော့ software ပေါ်မှာအခုလိုမျိုးဒီ software ရဲ့ laser ထဲမှာ click နှိပ်လိုက်ပါဒါဆိုဒီမှာအခုလိုပုံလို့ရလာမှာဖြစ်ပါတယ်နောက်တဲ့ဒီ ellipse tool လေးကိုနဲ့နောက်ထပ်ပုံလေးတစ်ခုကိုထပ်ဆွဲပါအောင်မယ်ရှစ်ပြန် order နှိပ်ပြီးတော့ဆွဲလိုက်မယ်ပြီးလို့ရှိရင်ဒီ software လေးရဲ့ color ကိုနောက်ထပ် color တစ်မျိုးချိန်ပါမယ်ဒီထဲမှာအနီရောင်လေးကိုထပ်လိုက်ပါမယ်ပြီးလို့ရှိရင်ဒီစတော့ color လေးကိုလည်းနောက်ထပ်အရောင်တစ်မျိုးပြောင်းပါမယ်ဒီထဲမှာအစင်ရောင်လေးကိုပြောင်းလိုက်မယ်ပြီးတော့ပြီဆိုလို့ရှိရင်တော့ဒီ Crystallize tool လေးကိုတစ်ချက်ယူပေးပါ press ကိုကိုလိုလိုအကြည့်သေးလောက်ပေးလို့ရပါတယ်ရပြီဆိုလို့ရှိရင်တော့ဒီ software လေးရဲ့ laser ထဲမှာရှာပြီးတော့ခုလိုမျိုးဖိတ်ဆင်းရဖြစ်ပါတယ်ဒီထက်မကနေနေအပြင်ကိုထွက်ချင်သေးတယ်ဆိုလို့ရှိရင်ဒီ press ကိုနည်းနည်းပေးကြည့်လိုက်ပါအောင်မယ်ပြီးလို့ရှိရင် center မှာရှာပြီးတော့ခုလိုမျိုးတွေလောက်ပေးလို့ရပါတယ်ဒီပုံလေးကိုရွှေ့မယ်ဆိုလို့ရှိရင် selection tool လေးကိုယူပြီးတော့ခုလိုမျိုးတွေအပြောင်းရွှေ့လောက်ပေးလို့ရတယ်ဒီပုံလေးပေါ်မှာတင်မယ်ဆိုလို့ရှိရင်လည်းခုလိုမျိုးတွေတင်ပေးလို့ရတယ်300ပေးပြီနော်နောက်ထပ် software လေးတစ်ခုနဲ့ပုံလေးတစ်ခုဆွဲပါအောင်မယ်ရှစ်ပြ order နှိပ်ပြီးတော့ဆွဲပါဘီတာကိုနောက်ထပ်အရောင်လေးတစ်ခုပြောင်းပါမယ်ဒီမှာ blue ဒီအပြာရောင်လေးကိုပြောင်းလိုက်မယ်ပြီးလို့ရှိရင်ဒီစတော့ color မှာလည်းနောက်ထပ် color လေးတွေပြောင်းပေးလို့ရတယ်ဒီထဲမှာညီမကဒီအနက်ရောင်လေးကိုထားလိုက်ပါမယ်ပြီးလို့ရှိရင်ဒီ Crystallize tool လေးကိုတစ်ချက်ယူပေးပါ Crystallize tool လေးနဲ့ဒီ press ကိုအကြည့်သေးလောက်ပေးလို့ရပါတယ်ရှစ်ပြ order နှိပ်ပြီးတော့အကြည့်သေးလောက်ပေးလို့ရပါတယ်ပြီးလို့ရှိရင်ဒီ software ရဲ့ laser မှာရှာပြီးတော့အခုလိုပုံလေးတွေဖိုင်ကြည့်လို့ရဖြစ်ပါတယ်ဒီပုံလေးကိုအကြည့်သေးလောက်ရှင်နေဆိုလို့ရှိရင်တော့ဒီဘောင်မှာရှိနေတဲ့ selection tool လေးနဲ့ select ပေးပါ select ပြီးသွားပြီဆိုလို့ရှိရင်တညီတဲ့အကြည့်သေးလောက်ရှင်နေဆိုလို့ရှိရင်တော့ keyboard ပက8ပြန် order ရဲ့နှိပ်ပြီးတော့ပေးသေးပေးလိုက်ပါမယ်ဒါလေးကိုရှင်းမယ်ဆိုလို့ရှိရင်တော့ selection tool လေးနဲ့အခုလိုမျိုးရှင်းပေးလို့ရပါတယ်ဒီ layer တွေအကုန်လုံးကိုညီမတို့ကတပေါင်းနဲ့ထပ်ရှင်နေဆိုလို့ရှိရင်လည်းရတယ် select ပေးပါ select ပြီးသွားပြီဆိုလို့ရှိရင်တော့ keyboard ပက control G နဲ့ group ချက်လိုက်လို့ရပါတယ်အကြည့်သေးကိုတော့ရှစ်ပြန် order နှိပ်ပြီးတော့အခုလိုမျိုးညာတဲ့အကြည့်သေးပြုလုပ်လို့ရပါသေးတယ်နောက်တဲ့ဒီ rating 2ထဲမှာရှိနေတဲ့ဒီရောင်းတဲ့ rating 2တွေနဲ့နောက်တဲ့ပုံလေးတစ်ခုကိုဆွဲပါမယ်ပုံလေးရလာပြီဆိုလို့ရှိရင်ဒီပုံလေးကိုနောက်တဲ့ညီမတို့ကနောက်တဲ့ color လေးတွေဖြစ်ပါမယ်ဒီမှာဒီထဲမှာဒီရောင်လေးကိုထားလိုက်မယ်ပြီးလို့ရှိရင်တော့ဒီမှာ Wrinkle 2ဆိုတာရှိပါတယ်ဒီ Wrinkle 2လေးကိုတစ်ချက်တော့ပေးပါ Wrinkle 2လေးကိုယူပြီးတော့ပြီဆိုလို့ရှိရင်တော့ဒီ press ကိုညီမတို့က8ပြန် order နှိပ်ပြီးတော့နည်းနည်းပေးသေးလိုက်ပါအောင်မယ်ရပြီဆိုလို့ရှိရင်တော့ဒီ round တဲ့တင်ငယ်ပုံလေးပေါ်မှာအခုလိုမျိုးဖိပြီးတော့ကလေးတွေနှိပ်ပေးရမှာဖြစ်ပါတယ်မောက်ကိုနှိပ်ပြီးတော့အခုလိုမျိုးတွေဆွဲပေးလိုက်ပါဒါကြောင့်ဒီမှာအခုလိုပုံစံမျိုးတွေပေါ်လာမှာဖြစ်ပါတယ်ဒီစတော့ color လေးကိုနည်းနည်းပေးကြည့်ချင်တယ်ဆိုလို့ရှိရင်လည်းဒီ software မှာတော့ပြီးတော့နည်းနည်းပေးကြည့်လိုက်ရပါတယ်ဒီမှာ file လောက်ထပ်ကြည့်လိုက်ပါမယ်ဖြည့်ထားချင်တယ်ဆိုလို့ရှိရင်တော့ selection tool လေးကိုယူပြီးတော့ပြောင်းရှင်းလေးလောက်လို့ရတယ် shift key လေးကိုနှိပ်ပြီးတော့ကြည့်သေးလောက်လို့ရပါတယ်နောက်ထပ်ဒီထဲမှာညီမကဒီ ellipse tool လေးနဲ့နောက်တဲ့ပုံလေးတစ်ခုကိုဆွဲပါအောင်မယ်ရှစ်ပြန် order နှိပ်ပြီးတော့ software လေးကြောင်းဝိုင်းဆွဲလိုက်ပါ software လေးရလာပြီဆိုလို့ရှိရင်တော့ဒီ software ညီမတို့ကဒီ Wrinkle tool လေးကိုတစ်ချက်တော့ယူပေးရမှာဖြစ်ပါတယ်ကျေးဇူးညီမတို့ဒီ software လေးကိုနောက်တဲ့ color လေးတွေပြောင်းနေတယ်ဆိုလို့ရှိရင်လည်းရတယ်ဒါဆိုရင် select ပေးပါ select ပြီးတော့ပြီဆိုလို့ရှိရင်တော့ဒီ fake color မှာတော့ပြီးတော့ color လေးတွေထပ်ပေးလို့ရတယ်ညီမကဒီရောင်လေးကိုရွေးလိုက်မယ်ပြီးလို့ရှိရင်ဒီ Wrinkle tool လေးကိုတစ်ချက်တော့ပေးပါ Wrinkle tool လေးကိုရလာပြီဆိုလို့ရှိရင်တော့ brush side ကိုညီမတို့ကနည်းနည်းပေးကြည့်လိုက်ပါမယ်ပြီးတော့ပြီဆိုလို့ရှိရင်ဒီ software လေးရဲ့ဘဲပတ်လေးကိုညီမတို့က clip ဒီ mouse ပေါ်က clip ပေးပြီးတော့ခုလိုမျိုးတွေ
ဆွေးပေးလိုက်ပါဒါဆိုရင်ဒီမှာဒီဇက်1လေးဟာအခုလိုမျိုးမညီမညာဖြစ်သွားပါပြီဒါလေးတွေအကုန်လုံးကိုညီမတို့ကတပေါင်းနဲ့ထားရှင်နေဆိုလို့ရှိရင်လည်းရတယ်ဒါဆိုရင်တော့ဆက်လက်ပေးပါဆက်လက်ပြီးသွားပြီဆိုလို့ရှိရင်တော့ဒီပေါင်းကကုန်ထုတ်ခြင်းနဲ့ကိုပြကြလို့ရပါတယ်ဒါမှမဟုတ်ဒီတိုက်မဲ့ထားရှင်နေဆိုလို့ရှိရင်လည်းရပါတယ်ဒါဆိုရင်တော့ဒီ Scallop 2ရဲ့ Crystallize 2နဲ့ဒီ Wrinkle 2လေးတွေကိုအသုံးပေးလိုက်မယ်လို့မျှော်လင့်ပါတယ်ညီမရဲ့ဒီဗီဒီယိုသင်ခန်းစာလေးကိုကြည့်နေတဲ့ဆိုလို့ရှိရင်တော့ like and share လေးလုပ်ပေးခဲ့ဖို့လည်းပြောချင်ပါတယ်အဆုံးထိကြည့်ပြကြတဲ့အတွက်လည်းအားလုံးကိုကျေးဇူးအများကြီးတင်ပါတယ်